tower am yet and pity young song chip ten chatari shrine and all a canna song lay a dreamy hope so tea lamb your chi like me great tree the me dreamy like do yes shrine and all ကားမလည်းတမ်းမျိုးကမတွေ့ကြုံဘူးလေသမီးရဲ့ဟိုရှူတီထမင်းလေးလည်းဒီနေ့မစားကားမမစားတဘူးစားလိုက်တယ်ပြောလဲပြောတယ်စားလို့လည်းကောင်းတယ်ပီတီလည်းဖြစ်တယ်သမီးရဲ့တလားသူဆောင်မှုကိုမြင်ရတဲ့အခါမှာဘယ်လိုပြောမလဲဆိုတော့ကားမလည်းဒီလိုမျိုးတွေရတယ်ရုံမဆောင်ဘူးလေဟိုဥစဉ်အောင်မောင်မောင်ကိုတိုင်းဟိုဘယ်လိုခေါ်မလဲစနစ်တကျနဲ့တုံသင်ပေးတဲ့အတွက်ဒါလည်းတန်းနိုင်ဆုံးတော့လိုက်နာတယ်လို